အလုံးမေရင်းညာတာယာမှုပေါင်းကောင်းကြီးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေအစ္စလာမုအလัยကုမ်ဝါရဟ်မတ်တုလ္လာဟီဝဘာရကာတူဒီကနေ့တောက်ကြာနေခေါတဘာအထိမ်းမအစီအစဉ်နေနဲ့ကျွန်တော်တင်ပြမယ်ခေါင်းစဉ်ကအီဂျစ်ပြည့်ရှင်ဖာရိုဘုရင်နဲ့သူခေကပ်ဘေးတွေအကြောင်းပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဟိုးကဘာဦးတွေကစပြီးတော့ခေအဆက်ဆက်ယနေ့တိုင်ကဘာသူကဘာသားတွေပြည်သူပြည်သားတွေကိုဒုက္ခပေးနေတဲ့စနစ်ကြီးတုံးမှုရှိနံပါတ်1ကပါလဲဆိုတော့အာနာရှင်စနစ်အာနာကိုအလွဲသုံးစားလုပ်ပြီးတော့ပြည်သူတွေကိုဒုက္ခပေးတာဒုတိယချက်ကစီးဝါးရေးကိုလဝကြီးထုတ်ပြီးတော့ခရိုနီစနစ်နဲ့ပြည်သူပြည်သားတွေကိုဒုက္ခပေးတာတတိယကတော့ဘာသာရေးကိုခုလုံးလုပ်အလွဲသုံးစားလုပ်ပြီးကိုကျိုးရှာတာဒါကိုကျမ်းတော်မြတ်ကုရ်အာန်ထဲမှာအာနာကိုအလွဲသုံးစားလုပ်မှုကိုဖာရိုဘုရင်ကိုသင်္ကေတပြုပြီးရှင်းလင်းထားပါတယ်ဒီတိုင်းပဲစီးဝါးရေးကိုလဝကြီးထုတ်ပြီးဒုက္ခပေးတာကိုသူ့ရဲ့ဝင်ကြီးတစ်ပါးဖြစ်တဲ့ကာရုံကိုပုံပမာပြပြီးတော့တွင်တင်ထားတယ်ဒီတိုင်းပဲနော်အစိုးဆုံးဘာသာရေးကိုလဝကြီးဟုတ်ဘာသာရေးကိုအလွဲသုံးစားလုပ်ပြီးတော့နော်ကိုကျိုးရှာနေကြတဲ့သူတွေကိုဒီဟာမန်ပေါ့ဖရောင်ရဲ့ဝင်းကြီးတစ်ပါးဖြစ်တဲ့ဟာမန်ကိုပုံပမာပြုတ်ပြီးတော့ရှင်းထားပါတယ်နော်အဲ့တော့ဒီတဲ့ပို့ပြီးတော့နော်ကျမ်းတော်မြတ်ကိုရာဂဏ္ဍ6လမ်းညွန်တော်6မှာဆိုရင်ဟေးမင်းတို့အရင်နော်မင်းတို့တွေအင်အားကောင်းတယ်တယံဇာတပစ္စည်းလည်းပုံများတယ်အဲ့ဒီမျိုးဆက်တွေအဲ့ဒီလိုဖောက်လွဲဖောက်ပြန်လုပ်မှုကြောင့်အများကြီးတို့ရဲ့အကုသိုလ်တွေဟာတို့ကိုပျက်စီးစေလိုက်ပြီလောက်ရှိမြက်ကတို့ရဲ့အကုသိုလ်နဲ့နော်ဒါကိုကျွန်တော်တို့ပြန်ပြီးတော့စဉ်းစားဖို့ဒီခေတ်ဒီခါမှာလည်းဒီတိုင်းပဲပြန်ပြီးစဉ်းစားဖို့အဲ့တော့ဒီဖာရိုဘုရင်အကြောင်းကိုပြောရရင်သူခေတ်သူခါပေါ့အီဂျစ်နိုင်ငံမှာနော်ရှေးပိုင်းတော့မဟုတ်ဘူးနောက်ပိုင်းအုပ်ချုပ်လာတဲ့ဘုရင်တွေကိုသူ့ရဲ့ဘွယ်ကိုဖာရိုလို့ခေါ်တယ်အာရဗီမှာတော့ဖာအောင်ပေါ့နော်အဲ့တော့ဒီတမန်တော်မူဆာလိုင်စလမ်ခေတ်ပေါ့ဒီမိုးဇက်စ်လို့ခေါ်တဲ့မောရှေပေါ့နော်သူပွင့်တဲ့ခေတ်ကာလအဲ့ဒီအချိန်မှာအစ္စရေးတွေဟာအီဂျစ်နိုင်ငံရဲ့ကျွန်းတပုတ်ဘုရားရောက်ဖာရိုဘုရင်ကလည်းအလွန်မောက်မာတယ်ကြမ်းတမ်းနေတော့မနိုင်တဲ့ဝင်တွေထမ်းခိုင်းနေဒုက္ခပေးဒါပေမဲ့အားလုံးသိတဲ့အတိုင်းအီဂျစ်နိုင်ငံမှာကဒီနက္ခတ္တဗေဒရုဘေရင်တို့နော်တော်တော်ကြီးကိုသူကခက်စားတယ်အဲ့တော့သူ့ရဲ့အကြံပေးတွေကဖာရိုဘင်ကိုပါပြောလဲဆိုတော့ဟာဘယင်ကြီးကိုရှင်မဲ့လူတယောက်တော့မွေးတော့မယ်နော်အစ္စရေးမျိုးနွယ်တွေကဆိုတော့ဘယင်ကနော်ဖာရိုကထုံးတန်တဲ့ရုပ်မာတဲ့ကြမ်းကြုတ်တဲ့ခါကျတော့ဟေးအခုချိန်ကစပြီးတော့မွေးလာတဲ့အစ္စရေးတားယောက်ျားလေးတွေမှန်တယ်မြတ်တပ်ပြစ်တမိမင်းကြီးတွေတော့ထားဗာနဲ့သူတို့အတွက်ရေရှိတုံချလို့ရနော်အဲ့တော့လိုက်တက်အကုန်တက်ဒါပေမဲ့အလောင်းရှင်မြတ်ရဲ့အနိုင်မဲ့ကိုယ်ဝေရမြတ်လာရဲ့အစီစဉ်သူဖြည့်ဆည်းလို့မရဘူးသူတက်နေတဲ့ကလေးတွေကိုတက်နေတဲ့အချိန်လေးမှာပဲတမန်တော်လောင်းခရလေးမူဆာကအစ္စရေးမျိုးနယ်တွေကမွေးလာတယ်နော်သူမိခင်ယွငင်ထဲမှာရှိတဲ့ကာလတစ်ခုထိနော်တချို့စာပေတွေက3လပေါ့ဒါပေမဲ့3လလောက်ကြာတဲ့အခါမှာအနိုင်မဲ့ကိုယ်ဝေရမြတ်လာကသူ့ရဲ့မိခင်ကိုဝေဟီလမ်းညွန်ပေးကလေးကိုတိုင်းမြစ်ထဲမျောလိုက်တော့အဲ့တော့သူဒီထဲမှာချင်းလေးတွေမှာထည့်ပြီးနိုင်မြစ်ထဲမျောလိုက်အဲ့တော့ဒီကလေးကမျောသွားရင်လည်းအခုနကြမ်းကြုတ်တဲ့ဖာရိုဘုရင်ရဲ့မိဖုရားရေကစားတဲ့နေရာနော်အဲ့နေရာကိုရောက်သွားတယ်အဲ့တော့မိဖုရားတွေ့တဲ့အခါမှာကလေးလေးကအလွန်ချစ်ဖို့ကောင်းတာဘူးနော်နန်းတော်တွေကိုယူသွားတယ်အဖာရိုဘုရင်သူခင်ပေါ်ကတွေ့လဲတွေ့ရောဒေါသထွက်တယ်နော်ဘာလို့ထားလိုက်တာနော်ဒါတော့ငါဒီမှာရှင်းနေရတဲ့ကိစ္စဒီငါ့ကိုပြိုင်ပဲအဲ့တော့မိဖုရားကြီးရဲ့နော်အစီအသခင်မလို့ခေါ်ပါတယ်သူကစကားရကြွေတယ်ညံရှိညံမြုံမင်းနဲ့ပါရှင်းနေတော့တကယ်ဘယင်ရစ်မာကြီးတော့တလောက်တက်ကြီးနေတယ်ဒီမှာခြေသားမဟုတ်ဒီကလေးလေးကနော်ဒီပုံစံလေးကရှင်းလို့ဘယင်ကိုဘာအခါနိုင်မှာတော့နော်စသဖြင့်ပြောလိုက်တဲ့အခါမှာမိဖုရားကြီးကလည်းဖြစ်နေပြန်တဲ့အခါကျတော့နောက်ဆုံးသူကရှော့ပေးလိုက်အဲ့တော့စဉ်းစားကြည့်ပါဝမကာရူဝမကာရောလာလူတွေလေးကြံနေအလားလေးကြံဝလာခိုင်ရူမာကီရီအလောရှင်ရကအကောင်းဆုံးကြံစီနိုင်တဲ့အရှင်ဖာရိုဘရင်ဘလောက်ပဲသူကြံစီကြံစီနော်သူတိုက်ရမယ်ခလေးသည်အခုဘာဖြစ်သွားသူ့ရဲ့မွေးစားသားဖြစ်သွားစဉ်းစားကြည့်ပါလောကကြီးမှာလူတွေရသူတို့လှုပ်ချင်တယ်လှုပ်လို့ရတယ်ထင်းနေတယ်နော်အဲ့တော့ဖာရိုဘရင်မှာလည်းနောက်တကယ်သားရင်တပါလေးရှိအဲ့တော့သူတို့နှစ်ယောက်အတူတူကြီးလာကြတာပေါ့နော်တိုက်ပြီးမှလည်းသူ့ကိုဘယင်သားအနေနဲ့လေးစားကြတယ်ဒီမူဆာတခင်ကိုနော်ဒီလိုနဲ့ဒါပေမဲ့ तू က
မဟုတ်တာလုပ်တယ်မကျေနပ်ဘူးသူရဲ့ဒါကဗီဇကိုကတရက်မှာအီဂျစ်စစ်ဘုတ်တယောက်ကအစ္စရေးလူမျိုးတူကိုမတရားနှိပ်စက်နေတာတွေ့တော့တော့ဝင်ပြီးတော့တစ်ချက်ထိုးထွက်လိုက်တယ်မကျေနပ်လို့အဲ့တော့သူထိုးလိုက်တဲ့အချိန်မှာစစ်ဘုတ်ကတေသွားအဲ့တော့ဘယင်သားဖြစ်ဖြစ်ဒါလူသတ်မှုဖြစ်တဲ့အခါကျတော့နောက်ဆုံးသူကအီဂျစ်ကိုစွန့်ပြီးတော့ဟိုမတရားလို့ခေါ်တဲ့ဒေတာကိုသူရှောင်တိန်လိုက်ရအဲ့ဒီမှာတမန်တော်ရှူဟိုက်ဆိုတဲ့တမန်တော်တစ်ပါးကပေါ်ထွန်းနေတယ်နော်လူရင်းတူရှင်ပြောရင်တော့အဲ့ဒီမှာတမန်တော်မူဆာလောင်းနေရာလေးဟာနော်ဒီတမန်တော်အယုတ်ကဲ့သမီးကြီးတစ်ပါးနဲ့အိမ်အောင်ကြတယ်နောက်ပိုက်မှာအလထံကဝေဟီလမ်းညွန်ရဘေးပြန်သွားခိုင်းတယ်အဲ့ဒီမောက်မာတဲ့ဖာရိုစီပြန်သွားပြီးတော့တရားပြဖို့သူရဲ့မတရားကျူးကျော်မှုတွေမတရားနိုင်ထက်စင်းနေပြုလုပ်မှုတွေကိုရက်ဆိုင်မှုနိုင်မဲ့ကိုယ်ကမြတ်လာရဲ့စေတမန်တပါးတွင်ねတမန်တော်မူဆာရဲ့မေတ္တာရက်ခံခြင်းအယတမန်တော်မူဆာအလိုင်းစလာမ်ကိုကူညီဖို့သူ့ရဲ့ကိုရောဟာရွန်တို့သူ့လည်းတမန်တော်တပါးအနေနဲ့အခုအနေနဲ့သွားကြဟိုရောက်တော့ဖာရိုဘင်းစီရောက်တော့သူ့မှာကเนาะမော်ဆီယာတွေအလွန်ကျွမ်းကျင်တာကိုမော်ဆီယာတွေကိုပြန်ခိုင်းတယ်ပညာပေးလိုက်ဆိုတော့တော့မော်ဆီယာတွေကသူတို့ဤပညာတွေနဲ့တခါတည်းမွေပန်းသိမ်းလိုက်အဲ့ခါမှာအလောင်းရှင်မြတ်ကတမန်တော်မူဆာကိုတက်တည်လက္ခဏာပေါ့ကိုးမျိုးပေးထားတယ်ကိုးမျိုးထဲမှာပထမဆုံးနှစ်ခုအလိုက်ရဲ့စေတမန်ဖြစ်ကြောင်းတောင်ဝေးပါအဲ့ဒီတောင်ဝေးကိုနော်အခုနမွေတွေပေါ်ပြစ်ချလိုက်တဲ့ချိန်မှာအလွန်ကြီးမားတဲ့မွေနဂါးကြီးအသွင်ဖြစ်သွားပြီးတော့ကြံတဲ့မွေတွေကိုအကုန်မျိုးလာအဲ့ခါမှာအခုနမော်ဆရာကြီးကအကုန်သိသွားပြီဒါတို့တို့ဒီတမန်တော်မူဆာပြနေတဲ့ဥစ္စာကဒါကတို့တို့လိုမဲဂျစ်မဟုတ်ဘူးမော်တက်မဟုတ်ဘူးနော်ဒါကတကယ်ထူးဆန်းတဲ့ကိစ္စအလဘကပေးထားတဲ့တကုတ်ပြာကြီးရပေါ့လူတမန်တွေဘလို့မှမရနိုင်တဲ့ကိစ္စအဲ့တော့တို့ကိုယ်တိုင်လျှော့ပါတယ်နော်တချို့ဆိုရင်တမန်တော်မူဆာပေါ်မှာလက်ခံသွားတယ်အလဘကစေလို့တဲ့တမန်တော်အဲ့ဒီမှာဖာရိုဘင်းကပို့ပြီးဒေါသထွက်နော်အမျိုးမျိုးကြံအဲ့တော့တမန်တော်မူဆာလည်းအစ္စလာမ်ကသူ့ကိုနော်ကောင်းကောင်းမွန်မွန်တရားပြအနိုင်မဲ့ကိုယ်ကိုယ်ရမြလာကိုလက်ခံဖို့နော်ဒီလိုမမောက်မာဖို့နော်ဘာသာရေးလိုလက်စွာကိုယ်ကိုယ်ပိုင်ခွင့်ပေးဖို့အစ္စရေးတွေကိုမနှင်းဆဲဖို့ဒါမရဘူးနော်သူကဘလောက်ထိဖာရိုဘင်းကမောက်မာလဲဆိုရင်နော်သူ့ရဲ့ညာလည်းယုံကြည်ဖြစ်တဲ့ဟာမန်sorry ဟာမန်ပေါ့တော့ဘာသာရေးဝင်ကြီးဟေးဟာမန်မျိုးစင်ကြီးတစ်ခုဆော့လိုက်စာဘာလို့ဖို့လဲအဲ့ဒီမျိုးစင်မုံကနေတက်ပြီးတော့ငါဟိုမူဆာပြောပြောနေတဲ့เนาะအနိုင်မဲ့ကိုယ်ခွေရမြတ်လာဆိုတာငါတက်ကြည့်လို့တခါလေးထလောင်เนาะဘယ်လောက်ထိဆော့ကားအလိုက်ရဲ့တတိလက္ခဏာတွေလမ်းညွန်နေလို့သူမျိုးစုံဆော့ကားเนาะအဲ့တော့တစ်ဖက်ကကာရွန်ကြည့်ရင်လေသူ့ရဲ့ဘယ်လေယုံနောက်တစ်ယောက်ကကာရွန်တိုင်းပြည်မှာရှိသမျှစီးပွားအားလုံးကိုတခါတည်းလဝကြီးအုပ်ပြီးတော့ပြည်သူလူထုကိုဒုက္ခပေးနေတယ်သူတို့သုံးယောက်ပေါင်းပြီးတော့ဒီစနစ်သုံးခုပေါ့နော်အဲ့တော့ဘလို့မှတမန်တော်မူဆာအလိုင်းစလာမ်ကရှင်းပြလို့မရတဲ့ခါကျတော့နောက်ထပ်တက်တည်လက္ခဏာခုနှစ်ခုအလားပဲကတစ်ခုပြီးတစ်ခုပြပြီးကတ်တယ်နော်ပထမအဦးဆုံးတော့တော့ဒါတော့ကျမ်းတော်များကိုရာကဏ္ဍခုနှစ်မှာနော်လမ်းညွန်တော့တရားခွန်တရားရှိ130ကနေ133အထိအဲ့ဒီမှာပထမအဦးဆုံးမိုးခုံရေရှားမှုကြီးဖြစ်ပါတယ်ပထမအဦးဆုံးဒုတိယချက်ကခုနကောက်ပဲသီးနှံ့နေပြက်လက်ကုန်အဲ့ဒီခါမှာဖာရိုကဘုရင်ကနေပြီးတော့ကဲမူဆာကြီးလှုပ်ပါအောင်မင်းရှင်စီမှာဆုတောင်းဒါတွေကိုဖယ်ပေးနော်ကမင်းဘက်ကမင်းပြောတာတွေကိုငါလိုက်ရောပေးမယ်ဆိုပြီးတော့နော်ဒါပေမဲ့မရဘူးအလားဘက်ကနေပြီးဂရုဏာပြန်ပေးလိုက်တယ်ဒီပြစ်ဒဏ်နေဘေးတွေကိုဖယ်ပေးလိုက်တဲ့ခါမှာမရဘူးနော်သူလူတွေရပါပါတယ်ဝင်ကြီးတွေကနော်အီဂျစ်ကတိုင်းပြည်ကလူတွေရပါအကုန်လုံးကတော့အစ္စရေးပေါ်မှာမတရားလုပ်လာတယ်နော်ပြန်ပြီးတော့သူတို့ဂရိမတည်ဘူးအဲ့ဒီခါမှာအလားဘက်ကနေလူတွေအမြောက်များတေစီတဲ့ဒီနေ့ကပ်ဘေးကြီးတစ်ခုသူတို့ကိုချလိုက်တယ်နော်လူတွေတော်တော်များများသေးတယ်အဲ့ခါမှလည်းတမန်တော်မူဆာရှိသွားပြီးတော့နော်ဟာမူဆာကြီးမင်းရဲ့အရှင်စီတောင်းပေးပါဦးဒီကပ်ဘေးကြီးကိုဖယ်ပေးပါတမန်တော်မူဆာတကဆူတောင်းပေးတယ်ကောင်းသွားတယ်ကောင်းသွားတော့လေတခါသူတို့
မရက်ပြန်ဘူးပြန်ပြီးတော့ဒုံရင်တုံရင်ပဲခွေးမိကောင်းကြီးတော့ဆုဒီလိုပဲဖြစ်လာတဲ့ခါကြတော့နောက်တစ်ခါเนาะအလားပဲကနေပြီးတော့ပြန်ပြီးတော့เนาะဒီကသူတီးနံနေပါလိပြန်ထွန်းကားလာတဲ့ခါမှာသူတို့မောက်မာတဲ့အတွက်ကျိန်းကောင်နေဦးသိပါလိမ့်မယ်เนาะကျိန်းကောင်တုတ်တုတ်တမိုးလုံးမဲပြီးတော့ကျိန်းကောင်နေကြတယ်သူတို့တီးနံနေဖြတ်စီပလိုက်တော့သူတို့ရဲ့မောက်မာမှုကိုတခါတည်းเนาะသူတို့ရဲ့အမားယွင်းတွေကိုเนาะအဲ့ဒီခါမှာလဲတမန်တော်မူဆာကြီးကဲပါဦးမှာအလားစီကိုဆူတောင်းပေးပါဦးတောင်းပေးတယ်เนาะသူတို့ပြင်မလားဆိုပြီးတော့ပြန်ကောင်းသွားတော့တခါဟေးဒါငါတို့ကြောင့်เนาะတခါတည်းတီးနံနေတခါတည်းပြန်ပြီးလို့တီးနံနေထွက်လာတော့မောက်မာလာပြန်ကောเนาะနည်းနည်းလေးအချိန်နေကောင်းတော့အဲ့ဒီတီးနံနေကိုသူတို့ကမမြန်ပါလို့လဲဆိုဂိုရုံနေထဲမှာတခါတည်းတေးတေးချာချာခိုင်ငိုင်မာမာနဲ့သူကတိမ့်ထားတယ်အဲ့ခါမှာအလဘကတကနောက်တစ်မျိုးထပ်ပြီးပြเนาะအဲ့ဒီသူတို့တူလောင်ထားတဲ့ပစ္စည်းတွေကြတဲ့မှာပိုးတွေတခါတည်းဖြစ်စီဒီလိုပိုးတွေတခါတည်းအဲ့မှာပစ္စည်းတွေဖြစ်စီသူတို့အမျိုးမျိုးဒုက္ခဒီလိုเนาะသူတို့နှီးမျိုးစုံနဲ့လက်မထောင်နဲ့အခုတခါလဲတခါတမန်တော်မူဆာကိုလာပြီးပြောပြန်ကောเนาะဟာဒီတခါတကယ်ပါเนาะနောက်မလုပ်တော့ပါဘူးเนาะဒီလိုတခါပြောပြန်နေအဲ့တော့အလဘကနေပြန်ပြီးတော့ဒီဘေးကိုဖယ်ပြလိုက်ပေပီပီကမှပြန်ပြီးတိုင်းပြည်ကစီပင်သားရလာပြန်တယ်။ဒါပေမဲ့ဖေရောင်နဲ့သူ့ရဲ့နောက်လိုက်တွေမလျှော့။ထပ်ပြီးတော့ဒုက္ခပေးတယ်။အဲ့ခါမှာအလာဘက်ကနေနောက်ဆုံးဖားတယ်။တပီလုံးမှာဖားကုန်။တခါတဲ့နေရာအနှက်အိုးထဲမှာကြိမစားတဲ့တောက်တဲ့နေရာခွက်တဲ့ဘယ်နေရာသွားပွားဖားတွေရွေဖြစ်နော်။နောက်ဆုံးလူတွေစကားပြောရင်တော့ဗဇတ်ထဲကုန်မယ်။ဖားတွေတနိုင်ငံလုံးကိုပြက်နှံ့ကုန်။အဲ့ခါမှာလဲတမန်တော်မူဆာငါတို့တကယ်ဂရုတည်ပါမယ်။ဘာညာပြောပြီးလည်းပြီးတော့ဒုံရင်တို့ရင်မပြန်ကောင်းသွားတော့တကဒီခါတော့နောက်ဆုံးကိုကုမြောက်ကတော့နော်သူတို့ရှိမှရှိတဲ့ရေတွေအားလုံးကတွေးတွေဖြစ်ကုန်အနီရောင်နဲ့ဒီနေ့ပင်လယ်နီဆိုပြီးတော့နော်နာမည်ပါဒီကိစ္စနဲ့ဆက်နွယ်တယ်နဲ့ထင်ပါတယ်နော်အကုန်လုံးဘယ်နေရာကြီးကြီးရေကတွေးဖြစ်သွားနော်ဘလူမနော်တမန်တော်မူဆာဆူတောင်းပေးတယ်သူတို့ဘယ်တော့မှဂရိမတည်နော်ဖြတ်လို့ဖြစ်စီနောက်ဆုံးကြတော့အလာဘက်ကနေပြီးတော့နော်တမန်တော်မူဆာနဲ့သူရဲ့အစရိနောက်လိုက်ဒီမင်းတို့သွားလိုက်တော့ဒီကနေထွက်လိုက်တော့ညာချင်းပါเนาะခေါ်ပြီးတော့ထွက်သွားတော့အဲဆိုတော့ဒီလူတွေဟာเนาะဘလို့မှအမှန်တရားကိုလက်ခံမှာမဟုတ်ဘူးဒုတိယချက်ကလူတွေဆက်ဒုက္ခပြီဓမ္မနမူစာနဲ့အစရိလူမျိုးတွေပင်လယ်ညီကိုဖျက်ပြီးတော့ထွက်သွားเนาะပင်လယ်ကသူတို့ဖျက်တဲ့အချိန်မှာလက်ချံကွဲထွက်သွားတာဒါအလရဲ့ကုသရပေါ့เนาะဘုံတော်နဲ့ခွဲပြေးလိုက်တယ်သူတို့သွားတယ်နောက်ကလူတွေကနောက်ကလိုက်တယ်เนาะခုနဖာရိုဘုရင်နဲ့စစ်တီဘူပါရီကနောက်ကလိုက်เนาะအဲ့တော့သူတို့လိုက်တဲ့အချိန်မှာတော့ရေကပြန်ပြီးတော့နေဒီနှချမ်းခွဲတာနေပြီးတော့ပြန်ပြီးဖုံပြီးတော့ဖာရိုဘုရင်ရောသူ့ရဲ့စစ်တီတွေရောရေထဲမှာအကုန်နှစ်ပြီးတော့တည်အဲ့တော့တေကမန်းလည်းတိလည်းတိရောအဲ့ဒီအချိန်မှာဖာရိုဘုရင်ကဘာပြောလဲเนาะအိုးအစ္စရေးတွေရဲ့ကိုယ်ဝယ်ခြင်းခံလိုက်တဲ့အလာပေါ့အခုကျွန်တော်အမှန်တရားကိုတက်ဝင်ယုံကြည်ပါပြီဆိုပြီးတော့သူပြောဒါကသူတိမ်မှသိလို့ဒါလောက်ကြီးမောက်မာခဲ့တာဟေးဒီချိန်မှတော့ဒါကလွန်သွားပြီเนาะမရတော့ဘူးဒါကြောင့်မလို့เนาะမင်းတို့အခုမင်းရဲ့ရုပ်အလုံးကိုနောင်လာနောက်သားတွေသင်္ကန်းစာယူဖို့အတွက်ငါမင်းရဲ့ရုပ်အလုံးကိုဆဲထားမယ်เนาะဒါကကျွန်တော်တို့ကျမ်းတော်များကိုရန်စူရာတ10เนาะအရတော်97မှာပေါ့เนาะအဲ့တော့ခုနတာဝါကြီးစောက်တယ်ဆိုတာကတော့စူရာ28လမ်းညွန်တော့38ပါအခုသူ့ရဲ့ရုပ်လောင်းကိုဆယ်ထားမယ်ဆိုတာကတော့ကဏ္ဍ30လမ်းညွန်တော့90ရာနေ92ပါเนาะသူ့ရုပ်လောင်းကိုဆယ်ထားတယ်ဒါဟုတ်လွန်ခဲ့တဲ့နှစ်ပေါင်းများစွာကเนาะဒါကျမ်းတော်မြတ်ကုရ်အာန်ထဲမှာတမန်တော်မြတ်မုဟမ္မဒ်သခင်เนาะ peace be upon him သူ့ပေါ်ကိုတရားချအဲ့တော့တမန်တော်မြတ်အဲ့ဒီအချိန်မှာတမန်တော်ကပြန်ပြီးဒီလမ်းညွန်နေပြောပြတာပဲရှိဒီယူလုံးကြီးပေါ်မှာရှိနေလေလဲမသိအဲ့တော့ဒီယူလုံးကြီးကဘယ်ချိန်ပေါ်လာလဲဆိုတော့1900လို့ပေါ့1800เนาะ1898 1900ဆိုပေါ့เนาะအဲ့ဒီချိန်မှာဟိုးနိုင်မြေဘေးမှာရှိတယ်တိပစ်ဆိုဂူရဲဂူရဲမှာเนาะဖာရိုရဲ့ယူလုံးတစ်ခုပေါ့ဒီမတိုင်ကလည်းအများကြီးပေါ့အခုဆိုရင်အစ်ချစ်နိုင်ငံကိုင်ရိုတက်ကူမှာเนาะဖာရိုဘရင်နေခဲ့တော်တော်များများရဲ့ယူလုံးတွေကိုကုန်လုံးတွေ့နိုင်တယ်တော်တော်များများဘူးเนาะအခုနိုင်မြေဘေးကတေပစ်ကတွေ့တယ်ဖာရိုကဘာတူလဲဆိုတာကိုအစ်ဂျစ်ပညာရှင်တွေက
စမ်းစစ်တဲ့အခါမှာအနိစ္စဆိုဘာပဲရလဲဆိုတော့ဟိုတမန်တော်မူဆာနော်ပွင့်ပေါ်တဲ့ခက်ကဖာရိုဆိုပြီးတော့သူတို့သဘောပေါက်ဒါပေမဲ့တမန်တော်မူဆာ ਨੇ ကြုံတွေ့ခဲ့တာကအဖေဖာရိုနဲ့တားဖာရိုနော်ရမစီစ2နဲ့မနက်တာနော်အဲ့တော့ဒီနှစ်ယောက်ထဲကဘာတူလဲဒါကိုအဖြေရှာဖို့နော်အဲ့တော့ကမ္ဘာပညာရှင်တွေကလည်းအီဂျစ်ဆိုကနေပြီးတော့ကန့်လန့်တယ်ဒီကိစ္စနဲ့ပတ်သက်လို့သူတည်တနာလောက်ကြဖို့ဆိုเนาะအဲ့တော့အဲ့ဒီအချိန်မှာပြင်သစ်နိုင်ငံမှာရှိတယ်ဒေါက်တာမော်ရစ်ဘူကိုင်းဆိုတာတကယ်ခွဲစိတ်ပါရဂူပညာရှင်ကြီးပေါ့เนาะသူကနေပြီးတော့ဒီဟာကိုသူတည်တနာလောက်သူရဲ့သူကခရစ်ယာန်သာသနာဝင်တူဖြစ်တဲ့အခါမှာတမန်တော်မူဆာအလိုင်စလမ်နဲ့เนาะဒီဖာရိုကြောင့်တမန်ကျမ်းတွေကလေ့လာတယ်ပြီးတော့ကုရ်အန်တွေကအကြောင်းเนาะဒီကုရ်အန်ထဲမှာပါတယ်ဆိုတဲ့အခါကျတော့မွတ်စလင်ရဲ့ကုရ်အန်ကျမ်းကိုလည်းလေ့လာပြီးတဲ့အခါမှာသူတည်တနာလောက်နောက်ဆုံးအချိန်မှာ तू ကိုယ်နဲ့အာအောတယ် तू တည်တနာလုပ်ရင်းတယ်။နောက် तू ကဘာသွားတွေ့လဲဆိုတော့ဒီဖာရိုရုပ်လောင်းကြီးပေါ့မမီရုပ်လောင်းကြီးဟာရေနစ်သေးရင်ဖြစ်တဲ့သူတွေရဲ့သဘာဝတွေ तू တွေ့တယ်။နောက်တစ်ခါစားသဘာဝပေါ့ပင်လယ်ရဲ့စားတွေဒါတွေကို तू ရဲ့မမီရုပ်လောင်းကြီးမှာတွေ့ရ။အဲ့ဒီခါမှာ तू ကဘာကြင်ညာလဲဆိုတော့လက်ရှိဒီရုပ်လောင်းကပင်လယ်နီထဲမှာနစ်ပြီးတော့သေတဲ့ဒါဖာရိုဘရင်မှာဆိုပြီးတော့ तू ကကြင်ညာ။ဒါ तू သူကသူလည်းအံ့ဩတယ်။ဘာကြောင့်လဲဆိုတော့သူကခရိယန်သာသနာဝင်တယောက်အနေနဲ့တမန်ကျမ်းကိုလေ့လာတဲ့အခါမှာတမန်ကျမ်းထဲမှာဖာရိုဘုရင်သူ့ရဲ့စစ်တပ်ကပင်လယ်နီကိုဖျက်တဲ့အချိန်မှာရေနစ်သိမ်းသွားတယ်။ဖာရိုဘုရင်မသိဘူး။ဒီမှာတဲကွန်ဖိုင်းနမရုပ်ရှင်ထဲမှာဆိုရင်ဖာရိုဘုရင်ကကန်းကနေသူ့စစ်တပ်ကြီးရေနစ်နေတာကိုလမ်းမြင်နေရတယ်။သူမပါဘူး။ဒါပေမဲ့ကိုရန်ကျမ်းတို့မြတ်ထဲမှာကြတော့အနိုင်မဲ့ကိုယ်ကမြတ်လာကဗာပြထားတယ်။ဖာရိုဘုရင်ကိုယ်တိုင်သိတယ်သူ့ရုပ်လုံးကြီးစေထားတယ်ပြောတာ။အခုသူကိုယ်တိုင်ကတန်တော်ဖြစ်နော်ဘာလို့မှတ်နေတမချန်းဖြစ်ဖြစ်မူရင်းတမချန်းကိုရံအနိုင်မဲ့ကိုယ်ကမြလာစီရပဲချပေးတာသို့တော့ဒီနေ့ဓမ္မဟောင်းကဓမ္မသစ်ကမူရင်းစပိနေလည်းမရှိဘူးအမားနဲ့မှဒီနေ့ရောထွေးနေတယ်နော်ဒါတော့အားလုံးသိတယ်နော်အခုတမချန်းကိုပြင်ရတာလဲ19ချိန်လောက်ရှိအခုနော်အဲ့တော့ तू ကခရစ်ယာန်တူအနေနဲ့ तू ကဒါကိုထောက်ပြဒါကတမန်ကျမ်းမှားတာမဟုတ်ဘူးဒါကတော့လူတွေအမှားဒါပေမဲ့ထူးခြားချက်ကသူသိခဲ့တာကကိုရန်ဆိုတာကတမန်ကျမ်းကနေကူးယူတာဆိုရင်ဒါသူကအရင်တော့ကနားလဲဒါဆိုရင်ဒါကြီးကဘလို့မှတမန်တော်မူဟာမက်ကကူးယူတာလဲမဖြစ်နိုင်ဘူးအဲဆိုတော့ဒီနေ့သူရုပ်လုံးကြီးတွေ့ပြီဆိုပြီးတော့ဒါတော့နောက်ဆုံးတော့ဒီဒေါက်တာမော်ရစ်ဘူကိုင်းကိုရိုင်း Bible Quran and Science ဆိုပြီးတော့တမန်ကျမ်းကိုရန်ကျမ်းနဲ့သိပ္ပံဆိုပြီးတော့နော်ဒီဟာတော်တော်လေးကဘာမှနာမည်ကြီးသွားပါတယ်နော်ညီမပြမလဲဝါခဲမှာကိုမင်းနိုင်ကတော့ကိုရန်နဲ့ခက်သိပ်သိပ်ပါဆိုပြန်ထားတာတွေ့ရနော်နောက်တစ်ခါသူကနောက်တော့ရေးသေးတယ် The origin of man and answers of holy scriptures လူသားအစဘယ်ကလဲဆိုတာဒီတမန်ကျမ်းနဲ့ကိုရန်ကျမ်းကကျမ်းချက်တွေနဲ့သူကရှင်းပြနော်နောက်ပိတ်မှာသူကအဲ့မှာဒီကိုရန်ရဲ့အကြောင်းတွေဟောရင်းဟောရင်းနဲ့သူကိုရန်နဲ့နောက်ဆုံးအစ္စလာမ်သာသနာကိုလက်ခံကိုရံကအနိုင်မဲ့ကိုဝေယာတန်ကလာတဲ့နောက်ဆုံးကျမ်းဆိုတာသူကြောင့်လဲသိပ္ပံပညာရှင်တော်တော်များများပြင်သစ်နိုင်ငံမှာအစ္စလာမ်ဘာသာကိုလက်ခံကြတယ်ကိုရံကိုလေ့လာပြီးတဲ့နောက်နော်တင်ရှားတော်ကပတိန်ဂျကော့စတိုတို့နောက်တစ်ခါအာရိယကွန်မြူနတီပါတီရဲ့အထွေထွေတည်ရင်မှုနော်ရောဂျာဂရော့ဒီတို့အများကြီးပါနော်အဲ့တော့ဆိုလိုတာကအခုကျွန်တော်တင်ပြခြင်းတာကနော်ဒီဖီရောင်ဘယင်နိုင်ငံကြီးအလွဲသုံးစားလုပ်မှုဟာနာရှင်ဟာမာအာဒါကြီးအလွဲသုံးစားလုံးကာရွန်ခရိုနီစီဝါကြီးအလွဲသုံးစားလုံးနော်သူ့ရဲ့လူတွေတိုင်းပြည်ကမောက်ပါအလာကတခုပြီးတခုနော်ကတ်တွေပေးပေးပြီးတော့သူတို့ကိုပြုတ်ပြင်စေခိုင်းမရဘူးစဉ်းစားကြည့်နော်ဒီလိုခုနှစ်ကြိမ်လောက်အမျိုးမျိုးဘလို့ပဲပြပြမရတော့သူတို့ပျက်စီးကြအခုလည်းဒီတိုင်းပဲကျွန်တော်တို့ဒီနေ့ကဘာကြီးကိုပြန်သုံးသပ်ကြည့်လိုက်ပါinjustice တရားမျှတမှုမရှိတာလေလူမှုရေးမှာကြည့်မှာစီးပွားရေးမှာကြည့်မှာဘာသာရေးကြည့်မှာနိုင်ငံရေးကြည့်မှာဒီနေ့ကဘာကြီးကိုပြန်သုံးသပ်ကြည့်လိုက်ပါเนาะဒီနေ့တော်တော်များများစစ်ပွဲတွေဆက်နွှဲနေကြတယ်အာနာเนาะဖျက်ချက်ဖို့တွေစ조사နေရတယ်တိုင်းပြည်တွင်းမှာကောတိုင်းပြည်ရဲ့ပြည်ပမှာကောเนาะအများကြီးဟိုတုန်းကလည်းเนาะအီရတ်မှာဆဒမ်ဟူစိန်ခေတ်တုန်းကဟာအဲ့ဒီမှာလူမျိုးများသေးချေပျက်စီးနိုင်တဲ့လက်နက်ကြီးတွေရှိတယ်ဆိုပြီးတော့ဆွဆွဲချက်နဲ့
တခါလဲဝင်တိုက်ကြတယ်ပြီးတော့ဘာမှလည်းမတွေ့ရဒီနေ့ထိလဲအဲ့ဒါမငြိမ့်နိုင်တော့ပေါ်လာတာက IS ပေါ်ပါတယ်ပြဿနာပိုကြီးသွားတယ်เนาะအရှိလေပိုင်းတစ်ခွင်လုံးလဲဒီတိုင်းပဲအခုလို့เนาะတခါလဲပြဿနာပေါင်းမြုံများစွာတချို့နိုင်ငံတွေဆိုရင်အစိုးရကိုယ်တိုင်ကမိမိကိုယ်တိုင်အာဏာတည်ငြဲရေးအတွက်နောက်ပြန်လက်မဲကြီးတွေနေနေအဓိကယုံနေဖန်တီးတယ်ပြဿနာတွေရှာတယ်เนาะတတိယတော်တော်များများမှာတစ်ခါလုံးမှာဒီတိုင်းပဲနော်ငင်းငင်းရေးဆိုတာကပါဇက်မှာပဲရှိတယ်နော်တောက်လျှောက်ဒီနေ့စစ်ပွဲဒီတစ်ခါ social justice ကြည့်မလားဒီနေ့ကျွန်တော်တို့အခက်ခဲဆုံးဘာကြုံနေရလဲစစ်ပွဲတွေကြောင့်တည်တာတဲ့ဒီနေ့တဘာဝဘေးရန်တွေကြောင့်တည်တဲ့လူကပုံများလာတယ်အပြည့်စည်တွေအဆုတ်ရှုံနေနောက်လဲလာအောင်မယ်ဘာဖြစ်လဲ climate change ရာသီဥတုကြီးကပြောင်းလဲလာမူမှန်တိုင်းမဟုတ်တော့နော် global warming ကမ္ဘာကြီးပုံနွေးလာတယ်ဟာတောင်ဝင်ဆိုမြောက်ဝင်ဆိုအဲ့ဒီကရေခဲတွေပျော်လာတယ်ဟာတိုင်းပြည်ရဲ့เนาะဟိမဝါနာတောင်ပဲကြီးကြီးဘယ်နေရာကြီးကြီးရေခဲတွေပျော်လာတယ်เนาะအဲ့ဒါတွေရဲ့အကျိုးဆက်ကเนาะကျွန်တော်တို့ global warming ပေါ့အပူကြောင့်เนาะအိုဇုန်ဟာတွေပေါက်ခရမ်းလွန်ရောင်ကြီးတွေကျเนาะဒါတွေကြောင့်ဖြစ်လာတယ်เนาะအဲ့တော့ပင်လယ်တွေကရေမျက်နှာပြင်တွေမြင့်တက်လာမယ်အပူချိန်တွေတက်လာတယ်ရိုးရိုးမုန်တိုင်းတွေမဟုတ်စူပါမုန်တိုင်းတွေဖြစ်လာမယ်ရည်ကြီးမှုတွေဖြစ်လာမယ်เนาะဘူးခုံရေရှားမှုတွေဖြစ်လာမယ်ဒါတွေကကျွန်တော်တို့ genuine threat တကယ်ဖြစ်နေပြီကျွန်တော်တို့စိုးရိမ်ပူပန်နေတာမဟုတ်တကဘာလုံးမှဖြစ်နေပြီဒါတွေကိုကျွန်တော်တို့ကဘာသားတွေကပူပေါင်းဆောင်ရရမယ်အစားเนาะလူချင်းလူလိုမြင်ရမယ်အစားလူမျိုးရေးခွဲခြားမှုတွေဘာသာရေးခွဲခြားမှုတွေဒီနေ့အလွန်တိုးတက်ပါတယ်လို့ပြောတဲ့ဥရောပမှာကြီးကြီးအမေရိကန်မှာကြီးကြီး nationalistရိုးရိုးနေရှင်နယ်အမျိုးသားရေးပါတီဆိုလက်ခံတယ်အစွန်းရောက်ငါလူမျိုးမှငါလူမျိုးငါဘာသာမှငါဘာသာဟာဥယောပမှာတော့အဟောလောက်ဒီနေ့ထပြီးတော့ဒီလိုအကြမ်းဖက်တဲ့ပုံစံနေနော်အစွန်းရောက်တည်အကုန်လုံးထကြွားလူမျိုးဖောက်ပြမှုကတော့ပြောအနေနဲ့တော့နော် hate speech တည်အနောက်ကဘာမှကြီးလိုက်ရင်ဒေါ်လာကိုတန်းနဲ့ချီပြီးတော့နော်စာဆောင်တွေ TV တွေတခါတဲ့ကဘာကွန်ရက်ကြီးတွေလုတ်ပြီးတော့most insanity တွေလုတ်နေတယ်မိမိတို့အာနာတိငယ်တွေလုတ်နေတယ်အဲ့ဒါတွေကိုဒီအရှိတိုင်းမက်ကသူတွေကဘူးမတိဘာမတိနဲ့အဲ့ဒါတွေကြီးမြန်မာနိုင်ငံအပါဝင်ဟိုမှာဖန်တီးထားတဲ့လုတ်ကြံထားတဲ့ hate speech တွေကိုဟာဒီမှာဗမာလိုဘာသာပြန်နေတခြားနေရာမှာပြန်နေဒါတွေကိုအဟုတ်လိုက်ပြီးတော့နော်ဒါတွေကနော်တော်တော်ကြီးကိုကဘာနဲ့အဝါစိုးစိုးပါနောက်ဆုံးလူကိုလူလိုမမြင်တော့အဲ့ဒီလိုကိုအာနာတိငယ်ရေးအတွက်ကိုဘာသာရေးတွေခုတုံးလုပ်လာဘာသာရေးခေါင်းဆောင်တွေကိုခုလုံးလုပ်ပြီးတော့တုံးလာတယ်အဲ့ထက်မှစစ်မှန်တဲ့ဘာသာရေးခေါင်းဆောင်တွေကတော့ဒီနိုင်ငံသမားတွေရဲ့เนาะလက်ဆွဲအဖြစ်မခံဘူးเนาะကိုကျိုးရှာဘာသာရေးခေါင်းဆောင်တွေကတော့အဲ့ဒီပြောတဲ့အတိုင်းလိုက်ပြောเนาะနိုင်ငံရေးသမားတွေလက်မဲကြီးတွေပြောခိုင်ခိုင်လိုက်ပြောသူတို့ခိုင်းတဲ့အတိုင်းလိုက်လို့မတည်ငြိမ်မှုတွေဖန်တီးเนาะငញ្ញံရေးတွေပြုတ်ကွဲရပြုတ်ဒါတို့ကျွန်တော်တို့မျက်ခြေမပြားကြိတ်တတ်ဖို့ရေเนาะတော့နိုင်ငံတနိုင်ငံတွင်းမှာပဲကြီးကြီး racial discrimination ပေါ့လူမျိုးရေးကိုခွဲခြားမှုတွေအများကြီးဖြစ်တခါလေเนาะကျွန်တော်တို့ဒီကျွန်တော်တို့အသက်ပြည့်ကြီးရင်လာရင်လည်းအိမ်မှာကိုယ့်ရဲ့လူကြီးမိဘတွေသားသမီးတွေကမထားချင်ဘူးဝင်တို့ဝင်ပို့လို့ထင်းနေเนาะအာသူတို့ကသူအလုပ်လုပ်ဖို့ကလည်းအသက်ကြီးရင်တော်တော်များများငင်းကြတယ်ပေါ့เนาะဒီဟာတွေနဲ့ပတ်သက်လို့တို့ရဲ့အခွင့်အရေးတွေခလေးတွေ child abuse ကြီးမလားเนาะတို့ရဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာလိမ်ပိုင်းဆိုင်ရာစော်ကားမှုတွေရာဒီနေ့ကဘာနဲ့အဝါမိန်းကလေးတွေကြည့်မလားမျိုးသမီးခွင့်ရေးဆုံးရှုံးနေတာရှိသလိုတစ်ဖက်ကလည်းအမျိုးသမီးတွေဟာဟီရီအော်တာပါတရားနော်တော်တော်လေးကြော်ရဲပါနော်ဖော်လေးလေးဖော်နိုင်လေးလေးသူတို့ဂုံရှိတယ်လို့ထင်ဖော်နိုင်လေးလေးအခုတို့ဖိတ်ခေါ်နေတယ်ဆိုတာနားမလည်ဘူးအဝယ်စားတွေကြည့်မလားနော်နေရာတကာမှာကျွန်တော်မြန်မာနိုင်ငံလိုယဉ်ကျေးမှုအပြည့်အဝမြန်မာယဉ်ကျေးမှုဆိုတာလူမျိုးပေါင်းစုံဘာသာပေါင်းစုံเนาะအလွန်ယဉ်ကျေးပါတယ်ဆိုတဲ့နေရာမှာတော့ဖော်တာတွေကเนาะခက်စားလာเนาะဖော်ဝေဖို့အတွက်เนาะအစတော့ဇာဘားလေးတွေနဲ့အုပ်တဲဥဇာတော့မရှိတော့ဘူးနောက်ပိုင်းကျဘယ်အဆင့်ရောက်လဲမသိဘူးဒါတကဘာလုံးမှာဖြစ်လာเนาะကျွန်တော်တို့ကိုချင်တရားအိမ်အောင်ရှိပါလျက်နဲ့ဖောက်ပြတာတွေအိမ်အောင်မပြုတ်ဘဲနဲ့เนาะလိန်ဆက်ဆံမှုတွေเนาะအဲ့အတွက် AIDS တွေကြာပြီးပြီ HIV တွေเนาะအများကြီးနောက်တည်းတဲ့ပူဆိုးလာတာကဂေးတွေလိန်တူဆက်ဆံเนาะဒါတွေကတဘာဝတရားနဲ့စန့်ကျင်တာတွေเนาะဒီလိုခါမျိုးတွေကကဘာနဲ့ဝမ်းလိုက်ကြည့်ရေเนาะလူမှုစီးပွားရေးမှာကြီးကြီးနိုင်ငံရေးမှာကြီးကြီး
ဘာသာရေးလွဲသုံးစားမှုတွေမှာကြည့်ကြည့်နော်ဘာသာရေးဆိုတာကအလွန်နူးညံ့သိမ်မွေ့တယ်ဒါကိုလွဲသုံးစားပြီပြီးတော့ဒီကနေ့ကျွန်တော်တို့ကနိုင်ငံရေးကစားနေကြတယ်စီးပွားရေးကစားနေကြတယ်နော်ဒါတွေကိုကျွန်တော်တို့သဘောပေါက်ဖို့အရေးကြီးပါတယ်နော်အဲ့တော့ဒီကတ်တွေဆိုတာကကတ်ဘေးတွေကတဘာဝဘေးရနေဖြစ်ဖြစ်ယောဂပိုးမွားဖြစ်ဖြစ်တတိယတော့သူရှိရေဘူးဝအဖြစ်နော်အလိုလျောက်ကြမလားအေးကျွန်တော်တို့လူသားတွေရဲ့နှလုံးသားထဲမှာအဲ့ဒီတဘာဝဗိုင်းရပ်စ်တွေဆိုးတဲ့ဗိုင်းရပ်စ်တွေမတော်လောဘတွေဒေါသတွေမောဟတွေမာနတွေနော်ငါဆိုတဲ့အစွဲဘာသာတရားတွေကအဲ့ဒီငါဆိုတဲ့အစွဲအဲ့ဒါကိုမြင်အောင်ကြည့်ခိုင်းတယ်အဲ့ဒါကို control လုပ်ခိုင်းတယ်မဟုတ်ဘူးကျွန်တော်ကဒီနေ့နှလုံးသားတွေမှာလောဘဒေါသမောဟမာနဆိုတဲ့ဒီ virus တွေထကြွနေသမျှကာလပတ်လုံးအခုကျွန်တော်ကြုံတွေ့နေတဲ့เนาะ covid 19ဒီကဘာလုံးเนาะဒါအချိန်တိုင်းတူအောင်သူတစ်ဖြည်းဖြည်းယော့သွားမယ်ဒါပေမဲ့ကျွန်တော်တို့ရင်ထဲက virus တွေရှိနေသမျှကာလပတ်လုံးကတော့နောက်ထပ်လာအောင်ပါပဲအဲ့တော့ကျွန်တော်တို့ mindset တွေပြင်ဖို့လိုပါတယ်ကျွန်တော်တို့လုပ်ရတဲ့အတွေ့အခေါ်တွေလူကိုလူကိုမြင်လို့လိုပါတယ်เนาะဆိုတော့ကလူတယောက်ကနိုင်ငံသားအခွင့်အရေးရှိပါလျက်နဲ့သူ့ကိုနိုင်ငံသားမပေးတာပညာရေးအခွင့်အရေးစဉ်းစားကြည့်ပါကျွန်တော်မြန်မာနိုင်ငံဆိုရင်သူများနိုင်ငံတွေမှာသွားပြီးတော့ပညာသင်တယ်ကိုယ်နိုင်ငံထဲမှာရှိတဲ့ကလေးတွေကြတော့ဟာဘာသာရေးအကြောင်းပြုလို့ဖြစ်စေနိုင်ငံသားအခွင့်အရေးနိုင်ငံသားကထုတ်မပေးဘဲနဲ့เนาะတက်ကူအစ်မပညာတွေသင်လို့မရဘူးဟာတက်တဲ့အကြောင်းတွေကြားရင်လည်းပြီးလို့ရှိရင်ကိုယ့်လက်ထက်မှာနိုင်ငံသားကမရှိလို့ကိုယ်ပွဲလည်းမထုတ်လို့မရဘူးเนาะဘလို့ရင်နာဖို့ကောင်းလိုက်တာသမီးချင်းကိုချင်းစာကြည့်ပါတချို့ကလေးတွေဆိုရင်ဟာကျွန်တော်တို့ဥပဒေဖွဲ့ရတယ်ဒါပေမဲ့သူကနိုင်ငံနိုင်ငံမဟုတ်ဘူးနိုင်ငံသားပြုတ်ခွင့်ရသူဖြစ်တဲ့အတွက်လက်တွေဘာမှလူစားလို့မရဘူးဒါရီကစဉ်းစားကြည့်လူချင်းเนาะဘလို့ထိဖိနှိပ်ချုပ်ချယ်နေတာလဲတာသမီးချင်းကိုချင်းစာကြည့်ပါကိုတာသမီးတွေကနိုင်ငံညာသွားပြီးတော့ဟိုမှာဘွဲလူနေအစ်မပညာတွေသင်နေတဲ့အချိန်ကိုပြည်ရဲမှာเนาะနိုင်ငံသားဖြစ်ခြင်းမဖြစ်ခြင်းဆိုတာကเนาะဒီနေ့ဥပဒေရသွားနေတာတချို့ကြတော့နိုင်ငံသားဖြစ်ခွင့်ရှိပါလျက်နဲ့ဘာသာရေးကိုအကြောင်းပြုပြီးတော့เนาะဆွဆွဲခံနေရတာတွေမရတာတွေလူမျိုးရေးကိုအကြောင်းပြုပြီးတော့ဒါတွေကမပြုတ်သင့်မပြုတ်တိုက်တာကဘာပေါ်မှာလည်းဒီတိုင်းပဲကိုနိုင်ငံမှာလည်းဒီတိုင်းပဲเนาะတာသမီးချင်းကိုချင်းစာကြည့်ပါလူချင်းကိုချင်းစာကြည့်ပါဒီနေ့ကျွန်တော်တို့ပြည်တွင်းစစ်ဆိုရင်နေပေါင်း60ချော90နီးပါးလောက်ချက်တော့တကယ်ဆုံးဖြတ်နိုင်တဲ့လူတွေကအခုချိန်မှာလူနည်းလေးတွေပါလက်10ချောင်းတော့မကျော်အဲ့ဒီလူတွေကျွန်တော်တို့เนาะဘာပဲဖြစ်ဖြစ်ရင်ကြားစေပြီးတော့ကျွန်တော်တို့တိုင်းသူပြည်သားတွေရဲ့เนาะအနာကငင်းချမ်းရေးအတွက်ဆောင်ရွက်လိုက်ရင်เนาะအလွန်အောင်မြင်တဲ့နိုင်ငံတစ်ခုဖြစ်လာမယ်ပြည်သူပြည်သားတွေစီးလုံးလာမယ်ကြုံလာမယ်နောက်ထပ်တဘာဝအာဏာတွေကကျွန်တော်တို့เนาะကျော်လွှားနိုင်မယ်เนาะဒီလို decision maker တွေ policy maker တွေပေါ့เนาะဒါတွေကကျွန်တော်တို့အားလုံးเนาะအနာဂတ်ရေးကိုမျှော်တွေးပြီးတော့เนาะအားလုံးကျွန်တော်တို့အကောင်းဆုံးဆွေးနွေးညှိနှိုင်းပြီးတော့တိုင်းပြည်ရေးလဲဆောင်ရွက်ကြပါလူကျွန်တော်လူလူတွေအနေနဲ့လေเนาะသူများတွေမျှောက်ပေးတိုင်းเนาะမလုပ်ကြပါနဲ့အခုလက်တလောပဲကြည့်เนาะဟိုမင်းသားမင်းရစာတို့ကလေးကိုเนาะမတရားလုပ်တဲ့ကိစ္စတောက်ကိုအွန်လိုင်းမှာဖြတ်နေတယ်เนาะမင်းရစာတို့လင်မယားကမုကလားတွေဆိုပြီးတော့မွတ်စလင်ကလားတွေဆိုပြီးတော့တက်ပြဿနာလို့လုပ်ဖို့မဟုတ်ကဟုတ်ကเนาะအဲ့တော့အယုံကြည်မရှိကြပါနဲ့เนาะဒီနေ့ပြန်ကြားရေးစနစ်ကိုလည်းတိတ်တိတ်ချာချာထိန်းသိမ်းလုပ်ပါအထူးသဖြင့်မြန်မာနိုင်ငံသူနိုင်ငံသားတွေနဲ့လက်ရှိကိုဗစ်ကိစ္စကောเนาะတော့ကျွန်တော်တို့ရဲ့နိုင်ငံရေးစီးပွားရေးလူမှုရေးเนาะကိုဗစ်အလွန်မှာထူထောင်ရမယ့်ကိစ္စတွေအများကြီးရှိပါတယ်တော့သဘောဝအန္တရာယ်လည်းရှိတယ်ဒါတွေကိုကျွန်တော်တို့စီစီလုံးလုံးချစ်ချစ်ခင်ခင်နဲ့ပူပေါင်းပြီးတော့เนาะအရင်တိုင်းပဲပူပေါင်းဆောင်ရွက်ကြပါလို့တိုက်တွန်းလို့ဆိုရင်ဒီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါ